ကချင်ပြည်နယ်မွန်ကြီးခရိုင်ဖားကန်းမြို့နယ်ဆိုင်းတောင်စိတ်မှုကျွာမှာရှိတဲ့ရက်ွက်တချို့ကိုစစ်ကောင်စီကစက်တင်ဘာလ19ရက်နေ့မနက်တနားလောက်ကလေကြောင်းကနေဘုံထပ်မံကျဲတိုက်ခိုက်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ဆိုင်းတောင်ကျွာတွေကကြောက်သေးတောင်ရက်ွက်3နဲ့ရက်ွက်4ဘက်ကို Jet Fighter 2စီးနဲ့ဘုံနှစ်ကြိမ်ကျဲခဲ့တာဖြစ်ပြီးဖားကန်းပြူရဘက်ကနေလည်းလက်နက်ကြီးတွေနဲ့တညာလုံးပစ်ခတ်ခဲ့ကာရက်ွက်3ကတော့ထိခိုက်များတယ်လို့စစ်ဆောင်လာတဲ့ဒေသခံတူကပြောပါတယ်။KIA နဲ့စစ်ကောင်စီတို့တိုက်ပွဲဖြစ်ပွားပြီးစက်တင်ဘာလ10ရက်နေ့ကစတင်ကစိုင်းတောင်ကျွာမှာရှိတဲ့ဒေသခံထောင်ချီဟာနိဆက်ရလုံခင်းမော်စီစာစတဲ့ကျွာတွေဘက်ကိုစစ်ဆောင်နေရပြီးနေရာထိုင်ခင်းနဲ့အစားအသောက်တွေခက်ခဲဖြစ်နေကြတယ်လို့ဒေသခံတွေကပြောပါတယ်။ပြီးခဲ့တဲ့စက်တင်ဘာလ12ရက်နေ့နဲ့16ရက်နေ့တုန်းကလည်းစစ်တပ်ကစိုင်းတောင်ကျွာတွေကိုလေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့ပြီးတိုက်ပွဲတွေစတင်ဖြစ်ပွားခဲ့တဲ့စက်တင်ဘာလ6ရက်နေ့ကနေစက်တင်ဘာလ19ရက်နေ့ထိစိုင်းတောင်ကျွာထဲမှာလက်နက်ကြီးလက်နက်ငယ်ထိမှန်လို့ဒေသခံအယောက်30လောက်သေဆုံးခဲ့ပါတယ်။အလောင်းများစုကတော့လမ်းတွေပေါ်မှာဒီတိုင်းရှိနေသေးတယ်လို့ဒေသခံတွေစီကနေသိရပါတယ်။ဒါကြောင့်ဒေသခံအများပြားကမြမပြည်အောက်ပိုင်းကိုအပြီးပြောင်းရွှေ့လာသူတွေရှိလို့ကားကားတွေလည်းအဆမတန်မြင်မာနေပါတယ်။ဖားကန်းကနေမြကြီးနားကိုလူတစ်ယောက်စာရင်စီးကကားက9သိန်းပေးရပြီးမန္တလေးကိုတော့15သိန်းပေးရတယ်လို့သိရပါတယ်ခင်ဗျာ။